ီလုံကဏ္ဍလေးတွေဟုတ်ကဲ့ကြီးကြီးကဏ္ဍလေးတွေဟုတ်ကဲ့ဝိနေသာသရင်ကိုယ်တိုင်ဆိုရီတိမဲ့ဆိုဒီကဏ္ဍလေးတွေမယအရသာတွေပေါင်းစုံအောင်နားတတ်တော်ဆင်းရမဗျာမယဒီတခါကျတော့မြန်မာဆိုင်ဝန်ကားတော်ကနှားထားတဲ့ဖြစ်သည့်အတွက်ဟုတ်ကဲ့ပူဇော်ပွဲကြီးနဲ့ထိုက်တဲ့ညီစွာခိုက်တိုက်တန်တန်မဟာကိရသချင်းကြီးတွေနဲ့ဆိုင်ဝါသနာရှင်ကြီးများအတွက်ဝင်းတင်စာစနစ်ကတကောတော်လက်စွမ်းရများကျေးဇူးရှင်ပရိသတ်ကြီးများအားယိုသေးစွာကတော့ဝင်ပြပါခင်ဗျာဟုတ်ကဲ့ရွှေလင်္ကာစိန်ဝင်းရဲ့သားသမီးတွေနဲ့မှာဝင်းတင်စာသတမီးရအဲ့ဒါသမီးအကြီးပါပဲဗျာမှန်ရဲ့ဗျာသမီးကြီးဆိုပေမဲ့တီးအားချင်းတော့ကွာချပါလိမ့်မယ်ဗျာဟုတ်ကဲ့ဗမာစကားဆိုတာထင်ရကိုပြောလို့မသိတော့ဘူးတဲ့မမတမင်းပညာသဘောဆိုတော့ရင်နံကိုရွေးချယ်သုံးမှတီးလုံးကောင်းတယ်တဲ့နီးထုံးပြောင်းကပညာလက်နဲ့သင်နာခတ်တယ်လို့တမီးလေးကလည်းမပင်မရှာနဲ့အစင်အတန်းကွာတာလေးတော့နောက်မပြတ်ရွံ့အောင်ကျွန်တော်မောင်ထက်လင်းကဖြေကကြားလိုက်ပြီဗျာမရှိပါဖြေရောအမြအတက်ပညာရှင်ကဝိတို့ကမဲ့ချင်စရာတိကတိုင်းငယ်နဲ့ပိုက်ချလို့ကြည့်လိုက်စမ်းနဲ့ချော်တော့တယောတဲ့မဲ့ရဗျာပတ်တီးကောင်းတော့သဘောတဲ့ဟုတ်ပါမင်းတို့ငါတို့လို့ဆိုင်နောက်ထတယ်ကောင်းတော့အပြောတယ်ဗျာမဲ့ရအဲ့ဒီသုံးချက်စကားနဲ့တုတ်တစ်ချက်တားကမကောက်မသုံးပဲကျွန်တော်ရဲ့ဆိုင်းစရာလေးကိုကြောက်ဆုံးလေးလို့ထင်မှဆိုလို့ပြေတန်လို့ယတိမန်နဲ့စိတ်အစစ်ကိုຢာဖြတ်တဲ့ဆရာမတ်တဲ့ရှေ့မှာသမီးလက်ကိုမှတ်ကြောက်တင်မဲ့ဝဲ့တယ်သာစနေတက်တလို့အမြင်နဲ့ကတော့တော်မူပါရောက်ခင်ဗျာThank you.
ya ya ya
mui kan, tapi jila. Okay. Soalnya ngasih mana ya, bukan tapi. Oh, apa ya? Oh, lah. Okay.